အားလုံးပဲမင်္ဂလာပါ Bonjour à tous ကျွန်တော်ဒီနေ့ကတော့ Unity Set Lesson ABCD ရဲ့ Guide Exercise လေးတွေကိုမိကုံးလေးတွေကိုချက်ရှင်းပြမှာဖြစ်ပါတယ်ဆိုတော့ကိုပါတာကိုဖြေရမယ်နော်ပြီးတော့လို့ရှိရင်တော့ချိန်ကဖြေပြန်တိုက်ပေးပါမယ် Numéro A Quelle est votre activité မင်းတို့ရဲ့ activities ကဘာလဲ Le bon mot စကားလုံးအမှန်ပေါ့နော်Un ami qui ne parle pas encore bien français vous demande de corriger son texte. ပြင်စကားကိုကောင်းကောင်းမပြောတတ်သေးတဲ့တငယ်ချင်းတယောက်ကနေပြီးတော့မင်းကိုသူ့ရဲ့ရေးထားတဲ့စာလေးကိုပြင်ပေးဖို့အတွက်တောင်းဆိုပါတယ်တဲ့ Trouver le mot ou l'expression correcte pour remplacer les mots en gras. Les mots en gras ဆိုတာက bold letter စကားလုံးကိုပြောတာဖြစ်ပါတယ်ဒီ bold letter စကားလုံးလေးတွေရဲ့နေရာမှာပေါ့နော်ကျတို့စကားလုံးအမှန်ဒါမှမဟုတ်လို့ရှိရင် expression အမှန်လေးကိုပြန်ပြီးတော့ပြောင်းပြင်ပေးလိုက်လို့ရှိရင်ရပါပြီEt après, numéro 2, les points cardinaux, cardinal points, regardez la carte de l'Union européenne, EU est niveau et répondez comme dans l'exemple. Exemple, l'Espagne se trouve, l'Espagne est située au sud de la France. Spain နိုင်ငံကပြင်သစ်နိုင်ငံရဲ့တောင်ဘက်မှာရှိပါတယ်ဆိုတော့သူကသုံးထားတယ်ဆိုဒီမှာက c'est la France ဒီမှာကကျတော့ Espagne ဆိုတဲ့အခါကျတော့တောင်ဘက်မှာရှိရဲပေါ့ဒီလိုမျိုးလေးသူကပြောထားရဲပေါ့ဆိုတော့ကျန်တဲ့သူပေးထားတဲ့ sentence ရဆိုလို့ရှိရင်ဘယ်နိုင်ငံကဘယ်နိုင်ငံရဲ့ဘယ်ဘက်မှာရှိလဲဆိုတာလေးကိုကျွန်တော်မြေပုံကြည့်ပြီးတော့ရှားပေးလိုက်လို့ရှိရင်ရပါပြီ Et après numéro 3 des courses à faire လုပ်ရမယ် course ပေါ့နော် shopping လေးတွေဆိုတော့တောင်းလိုက်တယ် Trouver le nom du commerce ou du commerçant pour chaque phrase ဒီအောက်မှာပေးထားတဲ့ sentence အသီးသီးအတွက်ကျွန်တော်ကဆိုင်နာမည်ဒါမှမဟုတ်လို့ရှိရင်အဲ့ဒီ business ကိုလုပ်တဲ့သူပေါ့နော်အဲ့ဒါကိုရှာပေးရမယ်ဆိုတော့ don't set boutique လို့ပြောထားလို့ရှိရင်ကျွန်တော်ကဒါဆိုင်နာမည်ကိုရှာရမယ်ပေါ့နော်set person လို့ပြောထားလို့ရှိရင်လူပေါ့အဲ့ဒီလူကိုဘယ်လိုခေါ်တယ်လဲဆိုတဲ့စကားလုံးလေးကိုရှာလိုက်လို့ရှိရင်ရပါပြီ Et après numéro 4 entreprise à vendre ကြောင်းမဲ့ company လေးတွေ lisez les annonces de l'entreprise à vendre ကြောင်းမဲ့ company လေးတွေရဲ့ announcement လေးတွေကိုဖတ်ပါရတယ်ဆိုတော့ဒီမှာ announcement လေးတွေရှိရဲ့အဲ့ဒါလေးတွေကိုဖတ်မယ်ပြီးတော့လို့ရှိရင်တော့ကျွန်တော်က rédiger une courte présentation de chaque entreprise ဒီ company အသီးသီးကိုကျွန်တော် company အသီးသီးကိုသူ့ရဲ့ information လေးကို paragraph လေးပြင်ပြီးတော့ရေးပေးရမယ်ဆိုတော့သူပေးထားတဲ့အချက်လက်လေးတွေကိုကျွန်တော်သုံးပြီးတော့ paragraph လေးပြင်ပြီးတော့ရေးလို့ရှိရင်ရပြီနှစ်ခုရှိတာဆိုတော့ paragraph ကနှစ်ပုဒ်ထွက်လာမယ်ပေါ့နော်အဲ့ဒါလေးကိုကိုယ်တိုင်သေချာလေးရေးကြည့်ရပါမယ် Et après numéro 5နံပါတ်5ကတော့ les verbes produire construire et vendre ဆိုတော့ produire construire နဲ့ vendre ဆိုတဲ့ verb လေးတွေComplétez les phrases avec les verbes qui conviennent pour indiquer l'activité de l'entreprise. Company ရဲ့ activities ကို indicate လုပ်ဖို့အတွက်တင့်လျော်တဲ့ verb လေးတွေနဲ့ဖြည့်ပေးပါရတယ်ဆိုတော့ sentence လေးကိုသေချာလေးဖတ်မယ်ပြီးတော့လို့ရှိရင် verb သုံးလုံးထဲကအမှန်လေးနဲ့ဖြည့်လိုက်လို့ရှိရင်ရပါပြီဆိုတော့လောလောဆယ်နံပါတ်5အထိဆိုရင် lesson R ပြီးသွားပြီပေါ့နော်တကယ်လို့ lesson R ပြီးသွားပြီခဏနားချင်တယ်ဆိုလို့ရှိရင်တော့နားပြီးတော့ chess ကိုအဖြေလေးပို့လို့ရမယ်ဒီချိန်ကတော့ဖြေလေးကိုဆက်ပြီးတော့ရှင်းပြပါမယ်Il fait quoi ဘသူကဘာလုပ်တယ်လဲ Des chefs d'entreprise célèbres ကြော်ကြားတဲ့ company leader တွေပေါ့နော် Le présentatif c'est ဆိုတဲ့စကားလုံး L'adverb très ဆိုတဲ့ adverb Complétez les phrases avec il c'est pour présenter les chefs d'entreprise company head တွေကိုကျွန်တော် introduce လုပ်ဖို့အတွက် e တို့ l တို့ c'estတို့နဲ့ဖြည့်ပေးရပါမယ်တဲ့ဆိုတော့ဒီ paragraph လေးတွေမှာကျွန်တော် el c'estဒါလေးတွေကိုဖြည့်မယ်ဒါက numéro A ပြီးတော့ရင် B ကကြတော့ trouver le nom du chef d'entreprise qui correspond à chaque présentation အပေါ်မှာပေးထားတဲ့ presentation တွေနဲ့ကိုက်ညီတဲ့လူကိုပေါ့နော်ပြန်ပြီးတော့တွဲပေးရမယ် after novel အကြောင်းကိုပြောတာကဘယ်စာဖိုက်လဲပေါ့အဲ့စာဖိုက်မှာကျွန်တော်သွားပြီးတော့နာမည်လေးကိုဖြည့်ပေးလိုက်လို့ရှိရင် B လေးပြီးသွားပြီ Et après နောက်တစ်ခုကကြတော့ C sur le même modèle အဲ့လိုပုံစံလိုမျိုးပဲ présenter une personne très connue de votre choix
Missing Chai a Yango Aminjo Tade, Ludiyako, introduce the Bebas Recataro, a Bogalumio paragraph, the daily the cook, Yamio, Shipiyama Tepari, Poseta Ludiam Gilushi, Yababi. So, Betima Selu Dongamale, Betima Ile Elilu Dongamale, Surao, the Tali teaching solution, the Memolio, Yamio, reference below Yabame, Chegaro, a big day machine, no, I am picking up sign up for the Gatamolopa. Et après, numéro 7, Namakonika, j'ai rendez-vous, I have appointment le Donghari. Voici l'organigramme de la société spoliaque. Spoliaque ကမ္ဘာရဲ့ organigramme ဖြစ်ပါတယ်တဲ့ဆိုတော့ဒီ organigramme လေးကိုကျွန်တော်သိချလေးဖတ်မယ် A. Les salariés de la société spoliaque parlent de leur travail, quelles sont leurs fonctions. ဒီလိုမျိုးသူတို့ရဲ့အလုပ်တွေနဲ့ပတ်သက်လို့သူတို့ကပြောထားတယ်ဒါဆိုရင်သူတို့ရဲ့ယာတူကဘာလဲဒီအလုပ်လေးတွေကိုလုပ်ရတဲ့သူတွေကဘာတူလဲဆိုတာကိုကျွန်တော်ပြန်ပြီးတော့တွဲပြရမယ်ပြီးတော့ရင်ဘေကကြတော့ vous travaillez à l'accueil de l'entreprise မင်းက company ရဲ့ reception မှာအလုပ်လုပ်တယ် qui va recevoir ces personnes ဒီလူတွေကိုဘယ်သူတွေကလက်ခံတွေ့ဆုံရမှာလဲ noter le nom သူတို့ရဲ့နာမည်လေးတွေကိုမှတ်ပေးပါတဲ့ဆိုတော့သူကဘာကြောင့်လာတယ်ဆိုတဲ့ဟာမျိုးလေးကိုသူတို့ပြောထားတယ်ဒါဆိုရင်သူတို့ကိုဘယ်သူနဲ့ဆယ်တို့ကတွေ့ပေးရမှာလဲပေါ့နော်အပေါ်က organigram တွေကသူတွေနဲ့တွေ့ပေးရမှာဆိုတော့ organigram တွေကနာမည်လေးတွေကိုဒီမှာလာပြီးတော့တွဲပေးလိုက်လို့ရှိရင်ရပါပြီ et après B ပြီးတော့ခါကျတော့ C ပေါ့ vous travaillez au service du courrier မင်းကစာပို့ရမယ့် department မှာအလုပ်လုပ်တယ် à quelles personnes sont destinés les documents suivants ဒီအောက်မှာပေးထားတဲ့ documents လေးတွေကဘယ်သူစီကို destinate လုပ်ပြီးတော့လာတာလဲ noter leur nom ဆိုပြီးတော့သူကပေးထားတယ်ဆိုတော့ဒီ documents လေးတွေပေါ့နော်သူခုရေးပေးထားတဲ့ documents လေးတွေကအပေါ်က organigram ထဲမှာပါပြီးသူဘယ်သူတွေစီကိုလာတာလဲဆိုတော့နာမည်လေးတွေပေးလိုက်လို့ရှိရင်ရပါပြီ et après numéro 8 nomination noun form လေးတွေပေါ့နော် le présentatif c'estဆိုတဲ့ présentatif စကားလုံးကိုသုံးမယ် deux nouveaux collègues arrivent dans l'entreprise Spoliac company ကိုနောက်ထပ် new colleagues 2ယောက်ရောက်လာပါတယ် vous écrivez un court article pour les présenter dans le journal de l'entreprise company ရဲ့ journal မှာသူတို့တွေကို present လုပ်ဖို့အတွက် article တတိလေးရေးပါမယ် vous parlez des fonctions de vos nouveaux collègues new colleagues လေးတွေရဲ့ယာတူလေးတွေကိုပြောမယ် et de leur qualité professionnelle et personnelle ပေါ့နော်သူတို့ရဲ့ personal professional quality လေးတွေကိုပြောပြမယ်ဆိုတော့ဒါလေးတွေကိုကျွန်တော်ကစာပိုက်ပုံစံလေးတင်ပြီးတော့ရေးလို့ရှိရင်ရပါပြီဒါဆိုရင် lesson B လေးပြီးပါပြီဒါပြီးလို့ရှိရင်ခဏနားချင်နားလို့ရပါတယ်ဒီချက်ကတော့ထုံးစံတိုင်း C ကိုဆက်ပြီးတော့ပါပါမယ်ဖြည်းဖြည်းချင်းလိုက်ပြီးတော့နားထောင်ပေးပါနော် C ကကြတော့ secret de fabrication secrets လေးပေါ့ secret de mot စကလုံး secrets လေးတွေ A relier les mots qui vont ensemble pour expliquer la fabrication ကိုရှင်းပြဖို့အတွက်တွဲပြီးတော့သုံးရတဲ့စကားလုံးလေးတွေကိုတွဲပြီးပါတဲ့ဆိုတော့ဒါ N ကနေ 6 ရဲ့ R ကနေ F ကိုတွဲလိုက်လို့ရှိရင်ရပြီ B relier chaque mot et son contraire စကားလုံးနဲ့သူ့ရဲ့ opposite နဲ့တွဲပေးပါ contraire ကကျတော့ opposite ကိုပြောတာပါ opposite ကိုတွဲပေးပါဆိုတော့ opposite တွေကိုတွဲလိုက်လို့ရှိရင်ရပါပြီ et après numéro 10 la forme active et la forme passive active voice နဲ့ passive voice လေး expliquer la fabrication d'un objet en verre ဖန်နဲ့လုပ်ထားတဲ့ object တစ်ခုရဲ့ fabrication ကိုရှင်းပြပေးပါ utiliser la forme passive passive form ကိုပြောင်းပေးပါဆိုတော့ဒီသူပေးထားတဲ့ number လေးတွေကိုကျွန်တော်က active လေးတွေကိုအကုန်လုံး passive voice ကိုပြင်ချိန်လိုက်လို့ရှိရင်ရပါပြီ et après numéro 11 rédiger une fiche technique pour expliquer le processus de fabrication d'un objet en verre ဒီ en verre ဆိုတဲ့ခါကျတော့glass နဲ့လုပ်ထားတဲ့ pen နဲ့လုပ်ထားတဲ့ object တစ်ခုရဲ့ fabrication process ကိုကျွန်တော်ပြန်ပြီးတော့ရှင်းပြရမယ် utiliser les phrases de l'activité 10ကျွန်တော် activity 30ပေါ့နော်30မှာအပေါ်မှာကျွန်တော်လုပ်ခဲ့တဲ့ sentence တွေကိုသုံးမယ်ဒါပေမဲ့ utiliser les expressions pour dire la chronologie ကိုပြဖို့အတွက် d'abord après enfin ensuite plus tard puis ဒီစကားလုံးလေးတွေကိုကျွန်တော် sentence တွေကြားထဲမှာထည့်ပြီးတော့သုံးပြရမယ်ပေါ့အပေါ်က sentence 6ခုကို paragraph ပုံစံပြန်ရေးရမယ်အဲ့ဒီ paragraph ပုံစံမှာမှဒီ chronology ကိုပြတဲ့စကားလုံးလေးတွေကိုထည့်ပြီးတော့သုံးပြရမှာဖြစ်ပါတယ်
Et après, numéro 12, numéro pas. Le pronom personnel indéfini en. On serait pronom impersonnel. Bon. Pronom personnel. Pronom impersonnel, excusez-moi, pronom personnel. Annoncer les nouvelles d'une autre manière. Die nouvelles on a pensé de mieux utiliser en plus la forme active. ဒါလေးတွေက passive voice နေရေးထားတယ်။အဲ့ဒါကို subject နေရာမှာ on လို့ထားပြီးတော့ကျွန်တော်က active voice ကိုပြန်ပြီးတော့ချိန်ပေးရပါတယ်။ Et après, numéro 7, pizza fresh. Laissez pizza, non? Lisez le texte, texte léo permet et cochez la bonne réponse. Après, menez au tic le via. So, après, multiple choice, les matériaux, bref, for, non? True or false, les demi-on, prépilochien, yabi. Et numéro 14, les verbes obtenir et mettre. Obtenir sur les verbes, mettre sur les verbes. Complétez les explications avec les verbes mettre ou obtenir conjugués. Conjuguer le carré, mettre, d'abord, obtenir verbe, de malario, PPAME, Pichali nale en papiro, Pichali PPLC, le mettre les gars, de valer. Et à ce moment, c'est typique de la vie, n'a pas, mieux, c'est écrit. D'indication, le dernier chapitre, A. Indiquer dans quel lieu on peut trouver les panneaux d'indication suivants. ဒီအောက်မှာပေးထားတဲ့ဒီ panneau လေးခုနှစ်ခုကိုကျွန်တော်ဒီဘယ်နေရာတွေမှာတွေ့နိုင်တာလဲပေါ့နော် magazine မှာတွေ့နိုင်တာလား entreprise မှာတွေ့နိုင်တာလား ဒေါ်လာခုလား ဒေါ်စံနာဘီယွန်လားဆိုတာကိုပြန်ပြီးတော့ခွဲပြီးလို့ရှိရင်ရပြီတစ်ဆိုရင်ကျွန်တော်ဘယ်နေရာမှာတွေ့နိုင်လဲça c'est possible dans deux trois lieux နှစ်နေရာသုံးနေရာမှာတွေ့နိုင်တာမျိုးလေးဖြစ်နိုင်တယ်တွေ့နိုင်မယ့်နေရာတွေကိုကျွန်တော်ချပြီးတော့ရှင်းလိုက်ပေါ့အစင်ရပြီB ကကြတော့ construisez cette phrase sur un pays à part avec il est formellement interdit de peut pas on ne peut pas interdit vous ne devez pas il ne faut pas ဒါလေးတွေကိုသုံးပြီးတော့ကျွန်တော်ကဒီခုနှစ်ခုကို sentence လေးပြန်ပြီးတော့ရှင်းပေးရမယ်။ဆိုစီမင်းစီကံလေးကိုပြန်ပြီးတော့ရှင်းရမှာပေါ့ဒီခုနှစ်ခုအတွက်ပေါ့နော်။ဒါဆိုရင်နံပါတ်15ပြီးပါပြီ။နံပါတ်16ပါ des consignes à suivre လေးစားလိုက်နိုင်ရမယ် instruction လေး Dans une entreprise, il y a des règles. Comme il commence, écrivez des phrases, sentences, et utilisez les expressions de l'obligation ou l'interdiction. Obligation expression porter un badge pour circuler dans l'entreprise sur les sentences. Vous devez, on doit impérativement, il est obligatoire d'aller au un badge est obligatoire pour circuler dans l'entreprise. Il y a un million de millions de milliards. ဒါဆိုရင်ဒီမှာပေးထားတဲ့တစ်ကနေပြီးတော့ကျွန်တော်ရှစ်အထိရှိမယ်အဲ့ဒီရှစ်အထိကိုကျွန်တော်ကနေပြီးတော့rules and regulation ပုံစံလေးပြန်ပြီးတော့ရှင်းလိုက်လို့ရှိရင်ရပါပြီ Et après numéro 17 numéro 19မှာ les pronoms relatifs qui que qui ဆိုတဲ့ pronom relatif နဲ့ que ဆိုတဲ့ pronom relatif qui ဒီ subject ကိုဆက်တဲ့အချိန်မှာသုံးပါတယ် que ဒီ object ကိုဆက်တဲ့အချိန်မှာသုံးပါတယ်ဆိုတော့ A ကတော့ associer les énoncés pour donner les précisions ဆိုတဲ့အခါကျတော့1ကနေ6ရဲ့ A ကနေ F ရဲ့ကျွန်တော်သိရရတွဲလို့ရှိရင်ရပါပြီ B ကတော့ compléter les expressions avec qui que qui ကို stop ဆိုတဲ့အခါကျတော့ကျွန်တော် qui နဲ့ဖြည့်ရမလား que နဲ့ဖြည့်ရမလားဆိုတော့စဉ်းစားပြီးတော့ဖြည့်မယ်que နဲ့ဖြည့်တဲ့အချိန်မှာအနောက်ကစလာတဲ့ဒီလိုမျိုးပေါ့နော် subject ကဘာဝယ်ဖြစ်နေလဲဆိုရင်ကျွန်တော် QU apostrophe ကိုပြောင်းပေးရမယ်ပေါ့ဒါလေးကိုမှတ်ထားပေးရမယ်ဒီဆိုလို့ရှိရင်ဒီအရှိက noun ဒီနောက် sentence အတွက် subject ဖြစ်နေတဲ့အချိန်မှာသုံးမယ်que ကကြတော့ဒီအရှိက noun ဒီကွက်လက်အရှိက noun ဒီနောက် sentence အတွက် object ဖြစ်နေတဲ့အချိန်မှာသုံးရမှာဖြစ်ပါတယ်ချက်ဒီချာလေး remind လုပ်ပေးလိုက်တယ်နော် et après numéro 18 numéro 18ပါcomplétez les mots et ensuite lisez les phrases à voix haute ဆိုတော့ဒီမှာသူပေးထားတဲ့နေရာလေးတွေမှာကျွန်တော်ကစကားလုံးလေးတွေကိုလာပြီးတော့စဉ်းစားပြီးတော့ဖြည့်နေပြီးတော့အင်္ဂါလေးကိုကျွန်တော်ပြန်ပြီးတော့ဖတ်ပြရပါမယ်နံပါတ်19လည်းအလားတူပါပဲဒီမှာကွက်လက်လေးတွေနေရာမှာကျွန်တော်စကားလုံးလေးတွေဖြည့်နေပြီးတော့လို့ရှိရင်ကျွန်တော်ပြန်ပြီးတော့ဖတ်ပြရမှာဖြစ်ပါတယ် voilà l'explication c'est fini explanation လေးပြီးသွားပြီဖြစ်ပါတယ်ဆိုတော့တေချာလေးပြန်ပြီးတော့ဖြည့်မယ်ဖြည့်ပြီးတော့ပြီဆိုလို့ရှိရင်တော့ဖြစ်စီကိုပို့ပေးပါဖြစ်ပြန်ပြီးတော့စစ်ပေးပါမယ်နောက်ထပ် lecture မှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်au revoir et à la prochaine